အားလုံးမင်္ဂလာပါရှင် My Onion Easy Cooking မှာကြိုဆိုပါရစေ။ဒီနေ့တော့ငါးရခိုင်ချန်လိုခေါ်တဲ့ငါးမြုပ်တီချက်လေးကိုချက်ပြပေးတော့မှာဖြစ်ပါတယ်။အရသာကလည်းချင်းချင်းဆက်ဆက်လေးနဲ့အရန်ကူမှာစာလိုကောင်းတယ်လို့ချန်နီလေးကလည်းလွယ်ကူရိုးရှင်းပြီးမျက်စံနာမလို့ဗီဒီယိုလေးကိုစုံလင်းကြည့်လိုက်ရအောင်နော်။အရင်ဆုံးကကတိငါးတစ်ကောင်ကိုစီချောတန့်စင်ပြီးအခုလိုအနေတော့အတုံးလေးတွေတုံးထားပါမယ်။ ငါကတော့ကိုစိတ်ကြိုက်ဘလို့ငါမျိုးမဆိုအသုံးပြနိုင်ပါတယ်။ပြီးတဲ့အခါစားဆွနွင့်ဟင်းခတ်မုန့်နဲ့ပြီးအနည်းဆုံးနာရီဝက်ခန့်ချအောင်နှက်ထားပေးရပါမယ်။ငါးတဲ့ထဲချက်ဖို့ဇပလင်ကျက်သွန်ဒီငရုတ်သီးစိမ့်လိုပါတယ်။ငရုတ်သီးစိမ့်ကတော့ကိုစားနိုင်တဲ့လောက်အတိုးလျှော့လုပ်ပြီးထည့်လို့ရပါတယ်။ငရုတ်သီးစိမ့်နဲ့ကျက်သွန်ဒီကိုရောထောင်းထားပါဇပလင်ကိုတော့အခုလိုနှစ်ချမ်းခွဲပြ
ဟင်းချက်နေတော့ငါးဦးကိုလုံးဝမမွေရပါဘူးနော်ငါးတွေကြေးသွားမှာဆိုလို့ပါ ပြီးတဲ့အခါစပလင်ထည့်ပါတယ်ငရုတ်သီးစိမ်းကြက်တုံတီထောင်းထားတာထည့်ပါမယ်စနွေးမုံထည့်ပါတယ်စိမ်းသာငပိနဲ့စာဟင်းခမုတ်ထည့်ပါတယ်စီအနှဲငယ်ထည့်ပါတယ်နောက်ဆုံးမှာတော့ငါးရည်မြုပ်တဲ့အထီးထည့်ပြီးအဖုံးအုပ်ပြီးမီးအနေတော်နဲ့ဆူလာတဲ့အထီးတည်ထားပေးရပါမယ် အခုလိုမျိုးဟင်းဦးတေချာဆူလာပြီဆိုတဲ့အခါအနံ့ပုံမှီသွားအောင်နည်းနည်းအမြင့်ထည့်ပါတယ်အိမ်မှာအလွယ်တကူမရှိဘူးဆိုရင်လည်းမထည့်လို့ရပါတယ်ပြီးရင်တော့မကြီးမက်ဖြော်ထားတာထည့်ပြီးနောက်ထပ်ငါးမနစ်လောက်ကြာအောင်အဖုံးအုပ်ပြီးတည်ထားပေးရပါမယ်ငါးမနစ်လောက်ကြာပြီးဟင်းဦးလည်းအခုလိုတေချာဆူနေတဲ့အနေထားမျိုးမှာအရသာလေးတွေနှံ့ဆက်သွားအောင်လို့ဦးကိုဟိုဘက်ဒီဘက်ကင်ပြီးလှုပ်ပေးရပါမယ
့အခါနောက်ဆုံးအနေနဲ့နနံမင်းလေးအပေါ်ကနေအုပ်ပြီးရင်တော့မိပိတ်လို့ရပါပြီ။အခုဆိုရင်တော့ချင်းဆက်ချိုက်တဲ့သူတွေအတွက်ချင်းချင်းဆက်ဆက်လေးနဲ့အရန်ကိုမှအရသာရှိတယ်။ငါးရွက်ခိုင်ချက်လို့ခေါ်တဲ့ငါးငရုပ်တီချက်လေးကိုရရှိပါပြီ။အခုချက်ပြသွားတာလေးကိုအားလုံးမဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။ဒီလိုမျိုးဟင်းချက်နီးဗီဒီယိုအသစ်လေးတွေကိုလည်းအပတ်စဉ်တင်ပြသွားအောင်မှာမလို့ My Onion ရဲ့ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ဒီဗီဒီယိုလေးကိုအဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်လာမယ့်ဗီဒီယိုတွေမှာပြန်ဆုံပါမယ်။ Bye bye!